ဒီနေ့ဆရာမတို့လေ့လာမယ်သင်ခန်းစာခေါင်းစဉ်လေးကတော့အခန်း9မြန်မာနိုင်ငံစက်မှုလုပ်ငန်းခဏများခေါင်းစဉ်လေးကခေါင်းစဉ်ခွဲလေးတွေဖြစ်တယ်9.6အပိုင်း1မြန်မာနိုင်ငံလျှက်စစ်တပ်အားထုတ်လုပ်မှုနဲ့9.6အပိုင်း2မြန်မာနိုင်ငံလျှက်စစ်တပ်အားခဏဤသွေးအားစုများ9.6အပိုင်း3အခြားခဏများနဲ့ဆက်စပ်မှုဆိုရဲခေါင်းစဉ်ခွဲလေး3ခုပဲဖြစ်ပါတယ်။စာမျက်နှာ149လေးကနေပြီးတော့149ရက်ရှိအထိပါဝင်ပါတယ်။ဒီလာကြည့်ကြရအောင်နော်။စာမျက်နှာ149လေးမှာပါတယ်အခန်း9ရဲ့ခေါင်းစဉ်ခွဲလေးဖြစ်တဲ့9.6အပိုင်း1မြန်မာနိုင်ငံလျှက်စစ်တပ်အားထုတ်လုပ်မှုခေါင်းစဉ်လေးကိုမလေ့လာမီရှေ့မှာသင်ခဲ့တဲ့သင်ခန်းစာလေးတွေကိုပြန်ပြီးတော့ဆွေးနွေးကြည့်ကြရအောင်။ မြန်မာနိုင်ငံမှာဆိုရင်လျှက်စစ်တအားကိုနိုင်ငံတော်အနေနဲ့ထုတ်လုပ်နေတဲ့ကဲ့သို့အခြားဖွဲ့စည်းတွေကလည်းပဲ၎င်းတို့ရဲ့အစီအစဉ်နဲ့လျှက်စစ်တအားတွေကိုထုတ်လုပ်သုံးစွဲနေရဆိုတာသာလို့သမီးတို့သိခဲ့ပြီးဖြစ်ပါတယ်။ဒါကြောင့်နိုင်ငံရဲ့ခေတ်သစ်လူနေထိုင်မှုဘဝမှာဆိုရင်လျှက်စစ်တအားဟာမရှိမဖြစ်အရေးပါတယ်။စားသုံးဂုဏ်ပြုတမျိုးဖြစ်ခဲ့ပါတယ်။ အခုချိန်မှာဆိုရင်လူနေမှုအဆင့်တန်းနေရာမြန်မာလာတဲ့အတွက်ကြောင့်လျှက်စစ်တအားရဲ့လူအပ်ချက်တွေကလည်းပို့ပြီးတော့များပြားလာပါတယ်။ဂျမားတို့ဒီစာမျက်နှာ149လေးစက်လေးမှာပါတယ်မြန်မာနိုင်ငံလျှက်စစ်တအားထုတ်လုပ်မှုလေးကို1996ခုနှစ်နောက်ပိုင်းကစပြီးတော့လေ့လာကြည့်မယ်ဆိုရင်တအားပေးစက်ရုံတွေကိုအသစ်တိစောက်ခဲ့နေရာမှာရေအားလျှက်စစ်တအားပေးစက်ရုံ22ရုံကြောင်မီးသွေးသုံးတအားပေးစက်ရုံ1ရုံတဘာဝဓာတ်
ပါတယ်လက်ပတ်နေတဲ့မြို့ရပေါင်းက268ခုနဲ့စက်ယုံပေါင်း66ယုံအထိတိုးတက်တည်ဆောက်နိုင်ခဲ့ပါတယ်မဟာတအားလိုင်းစနစ်တို့လက်ရှိလျှက်စစ်တအားထုတ်ပေးနေတဲ့အစိုးရရေအားလျှက်စစ်တအားပေးစက်ယုံ24ယုံကိုတော့ဇယားကိုတသမ3မှာဖော်ပြထားပါတယ်ဆိုပြီးတော့ဟိတာဖော်ပြထားတာကိုတောက်သမီးတို့စာမျက်နှာ145မှာတွေ့မြင်ရပါလိမ့်မယ် စာမျက်နှာ145မှာပါတယ်လက်ရှိလျှက်စစ်တအားထုတ်လုပ်ပေးနေတဲ့အစိုးရရေအားလျှက်စစ်တအားပေးစက်ယုံ22ယုံအကြောင်းကိုဇယားကိုတသမ3မှာအသေးစိတ်လေ့လာကြည့်ပေးပါအဲ့ဒီအချက်လက်တွေဟာဆိုရင်2018ခုနှစ်လျှက်စစ်နှင့်စွမ်းယုံကြီးဌာနကကောက်နှုတ်ထားတဲ့အချက်လက်တွေဖြစ်ပါတယ် ရေအားလျှက်စစ်တအားပေးစက်ယုံ22ယုံအကြောင်းကိုလေ့လာပြီးတဲ့အနောက်မှာတော့တဘာဝတံငွေ3တအားပေးစက်ယုံ31ယုံအကြောင်းကိုလေ့လာကြည့်ကြရမှာဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးမပါပဲအခြားသောတိုင်းဒေသကြီးတွေမှာ9ယုံတိစောက်ထားပါတယ်။အဲ့ဒါတွေကတော့မကွေးတိုင်းဒေသကြီးပခုတ်ကူမြို့နယ်မှာရှိတဲ့ကျွန်းချောင်းတအားပေးစက်ယုံ။အေရာရီတိုင်းဒေသကြီးမြန်အောင်မြို့နယ်မှာရှိတဲ့မြန်အောင်တအားပေးစက်ယုံ။ မကွေးတိုင်းဒေသကြီးမင်းမှုမြို့နယ်မှာရှိတဲ့မန်းတအားပေးစက်ယုံ။ပဲခူးတိုင်းဒေသကြီးရွှေတောင်မြို့နယ်မှာရှိတဲ့ရွှေတောင်တအားပေးစက်ယုံ။မွန်ပြည်နယ်တထုံမြို့နယ်မှာရှိတဲ့တထုံတအားပေးစက်ယုံတို့ပဲဖြစ်ပါတယ်။တဘာဝတံငွေ3တအားပေးစက်ယုံ31ယုံရှိတဲ့အနက်မှာ9ယုံကိုတော့ဖော်ပြခဲ့ပြီးပါပြီ။ကြန့်ရှိနေတဲ့6ယုံကတော့ရန်ကုန်တိုင်းဒေသကြီး အတွင်းမှာတရှိပါတယ်။အဲ့ဒါတွေကတော့ရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်မှာရှိတဲ့ရွာမတအားပေးစက်ယုံ၊တာဂီတာမြို့နယ်မှာရှိတဲ့တာဂီတာတအားပေးစက်ယုံ၊အလုံမြို့နယ်မှာရှိတဲ့အလုံတအားပေးစက်ယုံ၊မင်္ဂလာတုံမြို့နယ်မှာရှိတဲ့လော်ကားတအားပေးစက်ယုံ။အင်းစိန်မြို့နယ်မှာရှိတဲ့ရွာမ2400ကီလိုဝက်တအားပေးစက်ယုံ၊တန်လျင်မြို့နယ်မှာရှိတဲ့တီလဝါတအားပေးစက်ယုံတို့ပဲဖြစ်ပါတယ်။ရန်က
ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ဒီအားပေးစရုံတစ်ဆက်တရုံရှိပါတယ်။နိုင်ငံတော်ရဲ့မဟာဒဟာလိုင်းအတွင်းထည့်သွင်းထားတဲ့ရေအားလျှက်စစ်စီမံခန့်အကြီးစားအလက်စားတွေအပြင်ဒေတာတွင်သုံးဆဲရအတွက်ပုံလိကထုတ်လုပ်သူတွေနဲ့နိုင်ငံတော်အစိုးရပူးပေါင်းပြီးတော့ BOD စနစ်နဲ့အကောင့်တွေပေါ်မဲ့လျှက်စစ်စီမံခန့်ငွေစားတွေကိုလည်းအကောင့်တွေပေါ်သွားရင်စီစဉ်ဆောင်ရွက်လျက်ရှိပါတယ်။အဲ့မှာဒါလို့မြို့မေးစရာလေးတစ်ခုရှိတာက BOD ဆိုတာဘာလဲ BOD ရဲ့အရှိကောက်ကBuild Operate and Transfer ပဲဖြစ်ပါတယ်အဲ့ဒါကိုBOD ကိုဒါလို့တမီးတို့နားလည်အောင်ပြောပြရမယ်ဆိုရင်ဒီ BOD စနစ်အရဆိုရင်မြန်မာနိုင်ငံမှာအများဆုံးအသုံးပြုတဲ့နည်းလမ်းတစ်ခုဖြစ်တယ်အာ BOD စနစ်အရဆိုရင်အစိုးရပိုင်တဲ့မြေဒါမှမဟုတ်ဘူးဆိုရင်အဆောက်အဦအဲ့စတာတွေမှာပုဂ္ဂလိကယင်းနှမြုံနှမှုတွေနဲ့တိစောက်မဲ့
ပြီးတော့အသုံးပြုကာလဖြစ်တဲ့ operating period အတွင်းမှာဆိုရင် ပုဂ္ဂလိကယင်းနှမြုံနှံသူတွေကတွေပြီးတော့၎င်းတွေရဲ့အရင်းနေအကျိုးအမြတ်တွေကိုပါရှာဖွေပြီးတော့တတ်မှတ်ကာလပြီးမြောက်သွားတဲ့အချိန်မှာနိုင်ငံတော်ကိုအဲ့ဒီအဆိုပါမြင်တဲ့စီမံကိန်းအဆောက်အုံတွေကိုပြန်လဲလွှဲပြောင်းပေးရတဲ့စနစ်ဖြစ်ပါတယ်။ဥပမာအနေနဲ့ပြောရမယ်ဆိုရင်အစိုးရကြီးရတွေပြီးတော့ညှိနှားမယ်ပြီးွားရင် ဟိုတယ်တွေစောက်ပြီးတော့စီးပွားရေးလုပ်ငန်းတွေကိုသူတို့ပုဂ္ဂလိကလုပ်ငန်းရှင်တွေကလှုပ်ဆောင်ပြီးတဲ့အခါမှာတတ်မှတ်ကာလတစ်ခုပြီးပြည့်သွားမယ်။အဲ့လိုတတ်မှတ်ကာလပြည့်သွားတဲ့အခါမှာအဲ့ဒီညီနေရာကိုမြေပေါ်မှာရှိနေတဲ့ဟိုတယ်ကိုနိုင်ငံတော်ကိုပြန်လဲလွှဲပြောင်းပေးရတယ်။အဲ့လိုမျိုးလွှဲပြောင်းပေးလိုက်တဲ့အခါမှာနိုင်ငံတော်ကညီကိုဒီအဆောက်အဦးတွေကိုတရားရဂိုင်းတော့ပြန်လ
ရှိတဲ့ဝင်ငွေပေါ်မှာနိုင်ငံတော်အစိုးရစီကိုတတ်မှတ်ရာခိုင်နှုန်းတစ်ခုအနေနဲ့နှစ်စဉ်ပေးသွင်းရတဲ့စနစ်မျိုးဖြစ်ပါတယ်။အဲ့တော့ဘယူတီစနစ်နဲ့ဆိုရင်ဘာတွေကိုဘယူတီစနစ်နဲ့အသုံးချနိုင်လဲဆိုရင်လန်တထားလုပ်ငန်းတွေစားတောက်ဆိုင်တွေရုပ်ရှင်ရုံတွေစိတ်ကန်းတွေလေယာဉ်ခွင်းတွေလေချောင်းလိုင်းတွေပို့ဆောင်ရေးနဲ့သက်ဆိုင်တဲ့ခံနာတွေပြီးတော့ စေယုံဒီအကစားကွင်းနေအဲ့ဒီအစာဦးတွေအစာရှိတဲ့ပြင်အမြင့်ဆုံးရရှိနိုင်ခြေရှိတဲ့လုပ်ငန်းတွေအားလုံးမှာဘီယူဒီစနစ်ကိုအကောင်အထည်ပေါ်ဆောင်ရွက်လျက်ရှိပါတယ်။မြန်မာနိုင်ငံမှာ1965ခုနှစ်ကလျှက်စစ်တပ်အားကိုယူနစ်253.3မှာလင်္ကာတန်းကနေပြီးတော့2020ခုနှစ်မှာတော့လျှက်စစ်တပ်အားယူနစ်23.5%တက်မှာ3နှစ်တန်းထိတိုးတက်ထုတ်လုပ်ခဲ့တာကိုတွေ့ရပါတယ်။ဘာကြောင့် ထုတ်လုပ်မှုတွေတိုးတက်လာတဲ့ဆိုတော့လူနေမှုစင်တန်းတွေမြန်မာလာတာကြောင့်ဖြစ်တယ်။ခေတ်သစ်လူနေထိုင်မှုဘဝမှာတော့လျှက်စစ်တပ်ဟာမရှိမဖြစ်အရေးပါတဲ့အတွက်ကြောင့်လည်းဖြစ်ပါတယ်။လျှက်စစ်တပ်ထုတ်လုပ်တဲ့နီးစနစ်အမျိုးမျိုးရှိတဲ့အနက်မှာတော့လက်ရှိအခြေအနေမှာမြန်မာနိုင်ငံနဲ့ထုတ်လုပ်မှုအပိုင်းတွေကိုဆက်လက်ပြီးတော့လေ့လာကြည့်ကြရအောင်။ လျှက်စစ်တပ်အားထုတ်လုပ်တဲ့နီးစနစ်အမျိုးမျိုးရှိတဲ့အနက်မှာတော့မြန်မာနိုင်ငံမှာဆိုရင်နီးလက်ရှင်မျိုးနဲ့လျှက်စစ်တပ်အားထုတ်လုပ်နေတာကိုလေ့လာတွေ့ရှိရပါတယ်။အဲ့ဒါတွေကဘာလဲဆိုရင်ကာကြီး၊ရှီအား၊ဖြင့်လျှက်စစ်တပ်အားထုတ်လုပ်ခြင်း၊ခါခွေ၊ရေနွေးငွေအားဖြင့်လျှက်စစ်တပ်အားထုတ်လုပ်ခြင်း၊ကာငယ်၊တဘာဝဓာတ်ငွေအားဖြင့်လျှက်စစ်တပ်အားထုတ်လုပ်ခြင်း၊ ငါးကြောင်မီးသွေးသုံးလျှက်စစ်တပ်အားထုတ်လုပ်ခြင်းစာလုံးစီဝါလောင်စာသုံးလျှက်စင်စလေနေစွမ်းအင်ဖြင့်ထုတ်လုပ်တော်လျှက်စင်စာခွေလေအားလျှက်စင်စတာတွေပဲဖြစ်ပါတယ်။အဲ့ဒါတဲမှာကာကြီးရေအားဖြင့်လျှက်စစ်တပ်အားထုတ်လုပ်ခြင်းကိုစတင်ပြီးလေ့လာကြည့်ကြပါစို့။ရေအားနဲ့လျှက်စစ်တပ်အားထုတ်လုပ်ရမှာဆိုရင်အဓိကအားသာချက်နှစ်ချက်ရှိပါတယ်။နံပါတ်၁ချက်ကတော့ထုတ်လုပ်မှုစည်းရိမ်သက်သာတယ
wa shi de atwa cha swain gung khan daw ma go ma so yin ya ba bu da pyin lyet sit da thau lut de niya ma a thong pi lai de ye ya so yin le ya sai pyo yi atwa da ma ka be ne de da atwa ma ye lwan mo mu ma phit aw thain chou pe nai ma de pi de kha ma ye lan khyi a tit twi go le phit paw si de pi lo nga mwe mi ni long gan twi go phwin myo si de sa de a chou chesu twi le shi da cha ye ya ne lyet sit da thau lut chin ya so yin nai ngan atwa a kaung song daw ni snit de ya le phit par de She ane, let's sit down, tolo chima sui, nang an odd, a jojizu nyazai pipo. Muri jow. Let she tolo need it. She ane se say only a bee. Let's sit down, do me yashi a dread. She ane se see mangin you go. Disalia shibare. Eradigaro. Pogodai di dazi, odimu nemashire, kabang yale se see mangay. Shammy name yaw by, nam camu nemashire, shrilly yale se see mangay. Kayim bine, then amu nemashire, patti yale se see mangay ne. Jakhaim bine, then remu nemashire, tati yale se see mangay no way, shibare. She ane, let's sit down to chinjango, lila bide now maro, kagui. She knew we are pin, yes, it are to look in jungle, salabido, lila di dia are. Mirosi go lounge up here, don't you be do, jashi lare. She knew we are ne, yes, it are to look there, send him by. She knew we are ne, yes, it are be saying to she at the darigaro, young old lady that jima she de, alone ne, in say yama, be do, molemiane, the tone do be, she by.
ဆောင်ရနာတရား46ချက်မှာပါတယ်ခေါင်းစဉ်ဝယ်လေးဖြစ်တဲ့ကားငယ်တဘာဝတံငွေအပြင်လျှက်စစ်တအားထုတ်လုပ်ခြင်းဆိုတဲ့အပိုင်းကိုဆက်လက်လေ့လာကြည့်ကြရအောင်တဘာဝတံငွေကိုအင်္ဂလိပ်လိုနက်ချရယ်ဂတ်လို့ခေါ်ပါတယ်ဒီတဘာဝတံငွေကိုဘေးအရရလေလို့မင်းရင်အနေကြောက်ကြတွေပြီးတော့ရရှိရလို့ပြောလို့ရပါတယ်အနေကြောက်အတကြောင်းကိုတော့တောက်သမီးတို့တည်ပြီးဖြစ်မှာပါအလေတန်းစဉ်ပထဝီဝင်ပါတဲ့
ပေပေါင်း 1300 တောင်မျှတော့နေရာတွေမှာဆိုရင်တက်ရှိတက်တော်ဝါတွေအပင်တွေဟာတေဆုံးပြီးနောက်တေဆုံးပြည့်စည်ပြီးနောက်နှစ်ပေါင်းများလာကြတဲ့ခါမှာအနေအဖြစ်စုပုံကြောက်တယ်အဲ့ဒီကမ္ဘာမြေကြီးရဲ့အောက်မှာဖြစ်ပေါ်နေတဲ့အနေတွေဟာဆိုရင်ကမ္ဘာမြေကြီးရဲ့ဖိအားတွေအပူချိန်တွေကြောင့်အနေကြောက်ဖြစ်ပေါ်လာတယ်အဲ့ဒီအနေကြောက်ကမ္ဘာတဆင့်ရေနံနဲ့သဘာဝဓာတ်ငွေ့ကို ခင်မီနီးပညာတွေပညာရှင်တွေစက်ရန်နေရာကြီးများရဲ့အကူအညီနဲ့ဒူးပေါ်ထုတ်လုပ်တယ်အဲ့လိုဒူးပေါ်ထုတ်လုပ်တဲ့အခါမှာကုန်းတွင်းပိုင်းနဲ့ကမ်းလွန်ပိုင်းဆိုပြီးတော့နှစ်ပိုင်းခွဲပြီးတော့ရေနံနဲ့သဘာဝဓာတ်ငွေ့ကိုထုတ်လုပ်တာမျိုးရှိပါတယ်တချို့နေရာတွေမှာသဘာဝဓာတ်ငွေ့ကြီးတိကျထုတ်လို့ရတာမျိုးရှိတယ်တချို့နေရာမှာတော့ရေနံနဲ့သဘာဝဓာတ်ငွေ့ပူးတွဲပြီးတော့တွဲရှိရတာမ
အဲ့တော့တဘာဝတံဝေးအားနဲ့လျှက်စစ်တအားထုတ်လုပ်ခြင်းအဆိုရင်စီးပွားရေးအရာအလွန်မဲ့တွက်စီတိုင်းတဲ့လုပ်ငန်းဖြစ်ပါတယ်။ အဲ့တော့တဘာဝတံဝေးအားနဲ့လျှက်စစ်တအားထုတ်လုပ်တဲ့ဒေသရီအားဆိုရင်ရန်ကုန်တိုင်းဒေသကြီးမှာဆိုရင်အလုံးနဲ့အင်းစိန်ရွာမှာတာကေတာလှော်ကားတို့အပြင်ကျွန်းချောင်းမန်းရွှေတောင်ညံအောင်ကြိုက်လက်မော်လမြိုင်နဲ့တထုံတို့ဖြစ်ကြပါတယ်။ပြီးတော့ကြည်ကြရအောင်ခါကြီးဒီဇယ်စွမ်းအားဖြင့်လျှက်စစ်တအားထုတ်လုပ်ခြင်းအကြောင်းကိုလေ့လာတဲ့အခါမှာဆီယမားတို့မြန်မာနိုင်ငံအားဆိုရင်တဖြည်းဖြည်း
ပါလိမ့်မယ်။တချို့နေရာဒေသတွေမှာဆိုလို့ရှိရင်ကြေးရွာများမီးလင်းရေးစီမံကိန်းတွေကိုချမှတ်အကောင်တွေပေါ်ပြီးတော့ဒီပြမတအားလိုင်းနယ်နိမိတ်တွေကိုချဲ့ထွင်လာပါတယ်။မြန်မာနိုင်ငံရဲ့ပြမတအားလိုင်းနယ်နိမိတ်တဖြည်းဖြည်းနဲ့တိုးချဲ့လာတဲ့အမြဒီဇယ်ဆက်တွေဒီဇယ်တွေကိုတုံးပြီးတော့လျှက်စစ်တအားထုတ်လုပ်မှာဆိုရင်စုစုပေါင်းလျှက်စစ်တအားထုတ်လုပ်မှုရဲ့တရာဂိုင်နှုန်းလောက်သာရှိပါတ
Maro, Dise Swane, Yesita Toludago, Trinia Badi. Now take only need to cook your day. Nga, tell me don't hesitate at Tolu Chingo, Lila Jaya. DJ, tell me do it don't you know it to Abbey, say you as we say you a man. Didn't need to be a shibare, say you a medica, Nasali, yes, and a la, Natali Kunima, Sadin Labour Bureau, say you a man Niguro, Dom Yangala, Natanga Kunima, Sadin Labour by. Be long did Daga to Shide, Tommy Gongjango, Tigan Tabido, Tolubare. Nea Dizago, Bibia Mesuino, Shabby Ned down my, but oh, go by Ocho Quia Dita, be long munit a drink. Rigo on bank alama anima she din da ya anima dishibae. Now take counseling gully de pite, salon, siwa lamza don liese, sale, niswa in pit tolo do liese, sagwe, li aliasi duasu ye, liasi tolo muha, bogliga, inuisamulonge, cottage industry, sinalda, shibare, siwa pie, matolo nijadi bau. ကျန်းစစ်ထုတ်လုပ်ရေးလုပ်ငန်း EPG မှာနီးစနစ်အမျိုးမျိုးနဲ့လျှက်စစ်တအားထုတ်လုပ်မှုပမာဏတွေအချိုးအစားတွေကိုတော့စာမျက်နှာ 140 တော်တို့သမီးတို့အသေးစိတ်ဆက်လက်ပြီးတော့လေ့လာကြည့်ပေးပါ။စာမျက်နှာ 148 အပိုင်း 2 မြန်မာနိုင်ငံလျှက်စစ်တအားကဏ္ဍ၏တွင်ရစုများအကြောင်းကိုလေ့လာကြည့်ကြရအောင်။
ရစစ်တအားခန္ဓာဆိုရင်အရင်းနှီးကိုအထူးပြုသုံးဆွဲရတဲ့ခန္ဓာဖြစ်ပါတယ်အတူသဖြင့်ရှေးအားပေါ်ရှေးအားလျှက်စစ်ထုတ်လုပ်မှုဟာဆိုရင်အရင်းနှီးများစွာသုံးဆွဲရတဲ့လုပ်ငန်းဖြစ်ပါတယ်ရှေးအားလျှက်စစ်ထုတ်လုပ်ဖို့အတွက်ဆိုရင်ဆယ်ကြီးတွေရေကာရာကြီးတွေတိစားရတဲ့ဒါအပြင်ကြီးမားတဲ့တာပိုင်ကြီးတွေတက်စင်မှုလည်းလိုအပ်ပါတယ်ပြီးွားရင်လျှက်စစ်တအားလိုင်းတွေကိုတွဲတန်းရ
ဆက်လက်ပမှုစည်းကတော့နေပါပါတယ်ရှင်တွင်ငွေတပါဝတံငွေနဲ့ဒီစေအားနဲ့လျှက်စစ်တအားထုတ်လုပ်မှာဆိုရင်တော့ဆက်လက်ပမှုစည်းဟာညာစွာကြီးမားမှုတွေရှိပါတယ်ဆက်ပြီးတော့ကိုတတမချောက်အပိုင်း၃အခြားကဏ္ဍများနဲ့ဆက်စပ်မှုအကြောင်းကိုလေ့လာကြည့်ကြရအောင်လျှက်စစ်တအားကဏ္ဍဟာအခြားကဏ္ဍတွေနဲ့ဘယ်လိုဆက်စပ်လဲဆိုရင်လျှက်စစ်တအားကဏ္ဍက မိသားစုတွေအတွက်အရေးကြီးတဲ့စားသုံးကုန်စည်ဖြစ်တဲ့ကဲ့သို့ပဲကုန်စည်တွေထုတ်လုပ်တဲ့နေရာမှာလည်းမရှိမဖြစ်လိုအပ်တဲ့ထုတ်လုပ်သူသုံးကုန်စည်လည်းဖြစ်တဲ့အတွက်ကြောင့်များစွာအရေးကြီးတဲ့ကုန်စည်ဖြစ်ပါတယ်ပြီးွားတဲ့အခါစက်ယုံတွေအလုံးယုံတွေအိမ်ထောင်စုတွေဆေးယုံကြောင်ယုံစတဲ့နေရာတွေမှာလည်းဒီလျှက်စစ်တအားဟာအသုံးပြုရတဲ့အတွက်ကြောင့်များစွာအရေးပါပါတယ် ဥပမာအနေနဲ့ပြောမယ်ဆိုပါစို့ဆေးရုံမှာလျှက်စစ်တအားဟာဆိုရင်မရှိမဖြစ်အရေးပါပါတယ်လူနာတွေအတွက်24နာရီလျှက်စစ်တအားရဖို့လိုအပ်ပါတယ်တကယ်လို့ဒါလျှက်စစ်တအားရုတ်တရက်ချုပ်ရင်းပျက်စီးသွားမယ်ဆိုရင်လူနာတွေရဲ့အသက်အန္တရာယ်ဆိုးရိမ်ရနိုင်ွယ်ရှိပါတယ်ပြီးတော့အိမ်နောက်စုများဟာဆိုရင်လူရဲ့တိုးတက်လာတာနဲ့အမျှ လျှက်စစ်တအား၃ဆွဲမှုကလည်းလျှင်မြန်စွာတိုးတက်လျက်ရှိပါတယ်။၂၀၁၆ခုနှစ်ကုနေ့စည်ရင်စရာများအရမြို့နယ်ပေါင်း၄၄၉မြို့နယ်ကျေးရွာပေါင်း၃၃၆၂၂ရွာအထိကိုလျှက်စစ်တအား ကိုယ်တတမချောက်အပိုင်း၁မြန်မာနိုင်ငံလျှက်စစ်တအားထုတ်လုပ်မှုကိုယ်တတမချောက်အပိုင်း၃အခြားကဏ္ဍများနဲ့ဆက်စပ်မှုအကြောင်းကိုတောက်သမီးတို့တွေကောင်းစွာနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်ဒီသင်ခန်းစာမှာပါတဲ့အကြောင်းအရာအားလုံးကိုလေ့လာပြီးဖြစ်တဲ့အတွက်ကြောင့်တောက်သမီးတို့အနေနဲ့ဒီသင်ခန်းစာတွေအပေါ်မှာဘလောက်သိရှိနားလည်သွားလဲဆိုတာကိုဆရာမကသိချင်တဲ့အတွက်ကြောင့်တက်မြတ်မှုလေးတွေကိုစစ်
ကျွန်တော်တို့ကမိကုံးလေးတွေထုံထုတ်မိမြန်ထားပါတယ်ဒါဆိုရင်တေချာလိုက်ပြီးတော့နားထောင်ကြည့်ပေးပါအောက်ပါကွက်လက်များကိုဖြည့်ဆွတ်ပါကာကြီးလျှက်စစ်တအားကဏ္ဍသည်ကွက်လက်ကိုအထူးပြုသုံးဆွဲသောကဏ္ဍဖြစ်သည်နောက်တစ်ခေါက်ပြန်ဖတ်ပြပါမယ် ကာကြီးလျှက်စစ်တအားကဏ္ဍသည်ကွက်လက်ကိုအထူးပြုသုံးဆွဲသောကဏ္ဍဖြစ်သည်ဒုတိယမိကုံးလေးဖြစ်တဲ့ခါခွေရေအားဖြင့်လျှက်စစ်တအားထုတ်လုပ်ခြင်းတွင်အဓိကအာတာချက်ကွက်လက်ရက်ရှိသည်နောက်တစ်ခေါက်ဖတ်ပြပါမယ်ခါခွေရေအားဖြင့်လျှက်စစ်တအားထုတ်လုပ်ခြင်းတွင်အဓိကအာတာချက်ကွက်လက်ရက်ရှိသည် နောက်ထပ်မိကုံးလေးတစ်ခုမေးပါမယ်ဂငယ်လောင်စာဆီရှားပါသောနေရာများတွင်ကွက်လက်ဖြင့်လျှက်စစ်တအားထုတ်လုပ်ခြင်းသည်စီးပွားရေးအရာတွက်ချေကြိုက်သောလုပ်ငန်းဖြစ်သည်နောက်တစ်ခေါက်ပြန်ဖတ်ပြပါမယ်ဂငယ်လောင်စာဆီရှားပါသောနေရာများတွင်ကွက်လက်ဖြင့်လျှက်စစ်တအားထုတ်လုပ်ခြင်းသည်စီးပွားရေးအရာတွက်ချေကြိုက်သောလုပ်ငန်းဖြစ်သည် နောက်မင်းကုန်းတစ်ခုထပ်ဖတ်ပြပါမယ်။ကာကြီးရေနွေးငွေတဘာဝဓာငွေနှင့်ကွက်လက်အားတို့ဖြင့်လျှက်စစ်တအားထုတ်လုပ်လျင်ဆက်လက်ပတ်စရိတ်မှာများစွာကြီးမာသည်။နောက်တစ်ခေါက်ဖတ်ပြပါမယ်။မိကုန်းနံမကကာကြီးရေနွေးငွေတဘာဝဓာငွေနှင့် ကွက်လက်အားတို့ဖြင့်လျှက်စစ်တအားထုတ်လုပ်လျင်ဆက်လက်ပတ်စရိတ်မှာများစွာကြီးမာသည်။နောက်ထပ်မိကုန်းလေးတစ်ခုကငါ
มีทูสีกูหลังจากพี่ต้องอยู่บีชาชีลาดอกก็เลยอาพี่เลี้ยงเสร็จอาทุลุดีน้องชายจะเข้าใจไปแบบว่าไหมงาหมีทูสีกูหลังจากพี่ต้องอยู่บีชาชีลาดอกก็เลยอาพี่เลี้ยงเสร็จอาทุลุดีถ้าส่วนนี้ นั่นมูนากว่าแหละงาโก้ตาวตมีโร่โจซาบิโร่พีบีบ้าเสียมาเนี่ยนับมาจากเกมาพีได้จีเมนอ๋อนอกจากมีคนเอ็งเงี้ยซีซันทาบาดีเลยเอ็งเอาการอ๋อเอาบ้ามีคนยากุพิสูบ้ามีคนนั่นมาเจ็ดยามานั่งเงี้ยด้วยเลี้ยงเสร็จจะอาโก้มีที่นิสเนียพีทั่วอยู่ยาสีดันนี่นั่นเขาเปลี่ยนพับยาบ้าเมย์มีคนนั่นมาเจ็ด ยามานายเงินด้วยเลี้ยงเสร็จจะอาโก้นี่ที่นิสเนียพี่ทั่วอยู่ยาสีดันนี่มีคนนั่นมันนี่เลี้ยงเสร็จจะอาดีลูดามยาอัดจ้วยนี่ดูดอกงซีพี่ป้าดันนี่อเปจ้าวนี่มีคนนั่นมันนี่กูยังพับยาบ้าเมย์เลี้ยงเสร็จจะอาดีลูดามยาอัดจ้วยนี่ดูดอกงซีพี่ดันนี่อเปจ้าวนี่มีคนนั่นมันโต้จ้าว เสียวโฉมยาด้วยเลี้ยงเสร็จจะอาพยัญชนะเป็นจริงเพียงนี่ที่อาจจะเจริญยาชาชินในมาดนี้เมื่อก่อนนั้นเราต้องอบยันพยาบาลเมจ้าเสียวโฉมยาด้วยเลี้ยงเสร็จจะอาพยัญชนะเป็นจริงเพียงนี่ที่อาจจะเจริญยาชาชินในดนี้ที่เมื่อก่อนเรื่องกูรอดาวต้องมีรู้กูร้าย นั่นแหละแต่พอเปล่าตัวมิวเปลี่ยนเลยพิสูจน์ในมาเลยรุ่นแรกสว่าพิสูจน์ในมาเลยไอ้รู้ดาวต้องมีรู้เลยพิสูจน์ในลิมิลูเสียมากะยุ่งจีมิวเลยมาเลยเนาะคนเล่นพี่เอพี่แม่ลีรู้ดาวต้องมีรู้พิสูจน์จีบีบีรู้มิวเลยมาเลยถ้าส่วนเสียมาเอพี่แม่ลีรู้เนี่ยดาวต้องมีรู้เอพี่ลีรู้เนี่ยได้สายสิสิจิจายาอ๋อกาจีเอเจนอันนี้ นั่นเราจะพยายามไหมกาจีเอเจนอันนี้ข้าวเกี๊ยบผีลีการอหนึ่งพี่บาร์เลยข้าวเกี๊ยบผีกาหนึ่งบาร์ข้างเงี้ยตะบาวะจังวีอะนั่นเราเปลี่ยนพยายามไหมข้างเงี้ยตะบาวะจังวีอะกาจีเอผีลีการอดีเซกาจีเอผีลีการอดีเซ ง่ายพี่ก็รอชีนุ้ยงุ้ยง่ายพี่เรียนพยาบาลไหมชีนุ้ยงุ้ยพี่บาร์เลยถ้าเราไม่รู้พี่เรียนไม่รู้ไม่รู้เลยมาเลยติงเงี้ยสาวรีกูดูดีกว่าลีลาเลยอัดด้วยทูเบจิซูติชิบาร์เลยเราติงเงี้ยสาวรีมาเปลี่ยนในวิดีโอที่ส่งจากเมนอ